မင်္ဂလာပါခင်ဗျာကျွန်တော်တို့နီဆန်လာမှာကျွန်တော်ဆရာကြီးရွှေဦးတော်မြန်မာမှုပြုထားတဲ့ရူပနန်ဒီရူပကလျာဏီဆိုတဲ့စာအုပ်လေးဖတ်ပြတာဒီကနေ့အပိုင်း17ပါကြောက်သေးသူကြခြင်းကျွန်တော်တို့သည်နွားကြီးတရေကိုခြုံလျက်တောင်ပူဇာပေါ်တွင်တညအိတ်ကြရသည်နောက်တနေ့၌ကျွန်တော်တို့သည်ကိုတွင်ဝက်လျက်ပြန်ရစ်ခဲ့သည့်တောင်မွေးအဝတ်များနှင့်နွားကြီးတရေကိုတထုပ်စီထုပ်၍တယောက်တထုပ်စီထန်လျက်အသားတို့အနေငယ်ကိုဖြက်လေးယူငင်ပြီးလျင်တောင်ပူဇာမှဆင်းသက်လာကြလေ၏တောင်ပူဇာ၏အောက်ခြေရောက်လူနေသောအခါရေခဲမြစ်ကြီးရှောဆင်းစဉ်ကကြံ့ရစ်ခဲ့သောမိုးပွင့်များအပေါ်မှရှောက်သွားကြရသည်ဖြစ်ရာပထမ၌မိုးပွင့်များသည်အပေါ်ယံ၌တင်းမာနေသောကြောင့်အလွယ်တကူနှင့်ရှောက်ကျော်သွားကြ၏တို့ရတွင်အချို့နေရာ၌မူကားမိုးပွင့်များသည်ခက်ရွရွခက်ပွားပွားရှိနေသောကြောင့်ကျွန်တို့တို့၏အလေးချိန်ကိုခံနိုင်သည့်လက္ခဏာမရှိချေထို့သို့သောနေရာမျိုး၌ကျွန်တို့တို့သည်မိုးပွင့်များတဲ့သို့ကျုံဝင်မသွားစေခြင်းကအလျားလိုက်မှောက်ကရှော့၍စင်ကြရလေ၏တောင်ပူဇာအောက်ခြေနှင့်အတောင်20ခန့်သို့ရောက်သောအခါရေခဲမြစ်ကြီးပွတ်တိုက်သွားသည့်အတွက်ကြောင့်ရှာရပတ်ရေဆိုင်၌ရေခဲချစ်ဖြင့်တိုက်ချစ်ထားသောရေခဲများကဲ့သို့ရေခဲမှုန့်ကလေးများစုပုံ၍နေသောနေရာသို့ရောက်ကြလေ၏ကျွန်တို့တို့မှာမြည်သည့်နီးနှင့်မဆိုအဆိုပါရေခဲမှုန့်ပုံကြီးအပေါ်မှဖြတ်ကျော်၍စင်းကြရမည်ဖြစ်၏။မောင်စောနိုင်သည်ကျွန်ုပ်ရှေ့မှရှောဆင်းသွား၍ချော့ချော့မောမောဆက်ရောက်သွားတော်လဲ၎င်း၏နောက်မှ3000ခန့်ခွာ၍ရှောချလာသောကျွန်ုပ်မှမူအောက်၌ရှိနေသောရေခဲမှုန့်များရုတ်တရက်ပျော့ဝင်သွားသည်ကိုတွေ့လိုက်ရ၏။ကျွန်ုပ်သည်ထိတ်လန့်စွာနှင့်ဆက်ခနဲလွန်၍ကုန်းထိုးလိုက်ရာတွင်ကြောက်အားလန့်အားနှင့်ငဲတံပါအောင်អော်လိုက်သည့်အတံများမဆုံးမီပင်ရေခဲမှုန့်တွင်နှုတ်ဝင်သွားတော်၏။ရေခဲမှုန့်ဆိုသောကြောင့်ပေါ့ပေါ့ဆဆစဉ်စားထိုက်သောအရာမဟုတ်ချေ14-15000အနက်ရှိနိုင်သောရေခဲမှုန့်ကြီးဖြစ်သောကြောင့်နုံနှစ်ချင်းနှင့်ခြားနာခြင်းမရှိလာချေကျွန်ုပ်သည်ခြေထောက်မှဆာ၍နေဝင်သွားပြီးနောက်ဦးခေါင်းမြုပ်သွားသည့်တိုင်အောင်ရက်နာခြင်းမရှိသေးပဲရှောရှောရှောနှင့်အောက်တဲတဲ့သို့ညက်သွားရာမာကျောသောအရာဝတ္ထုတစ်ခုကိုခြေနှင့်တိုက်မိသောအခါတွင်မှရက်တန့်လေတော်၏ရေခဲမှုန့်များသည်ကျွန်ုပ်ဦးကောင်းထက်၌ဖုံးအုပ်သွားသောကြောင့်မှောင်သွားသည့်အပြင်အသက်ရှူရန်လည်းခဲရင်လှလေပြီ။တို့ရတွင်ကျွန်ုပ်သည်သတိကောင်းသူတယောက်ဖြစ်သည့်အတိုင်းဦးကောင်းပတ်ဝန်းကျင်၌ရှိသောရေခဲမှုန့်များကိုလက်ဖြင့်ဖယ်ရှားထားသဖြင့်လဟာကလေးတစ်ခုဖြစ်နေ၍လေသည်ကျွန်ုပ်ထံသို့တဖြည်းဖြည်းစိတ်ဝင်နိုင်လောက်ပြီ။ကျွန်ုပ်သည်ခြေအောက်၌ရှိသောကြောက်ဆောင်ကိုခြေဖြင့်ကန်လျက်လွန့်တက်ရန်ကြိုးစားပါတော့လေမရဘဲရှိရာနောက်ဆုံး၌လွမြောက်ရန်နေလန်းမမြင်သည်နှင့်စိတ်ထဲ၌တေဖို့ရန်ပြင်ဆင်ထားလိုက်တော်၏ရင်းတို့လက်လျှော့လိုက်သည်နှင့်တပြိုင်နက်ရူပနန္ဒီ၏ပုံတရံကိုတွေ့မြင်ရ၍၎င်းအနီး၌လူတစ်ယောက်သည်ရက်လျက်ရှိရာကျွန်ုပ်ကအားရဝမ်းသာနှုတ်ဆက်မြည်ပြု၏ထိုခဏ၌ရူပနန္ဒီကမောင်ဖိုးထောင်မသေးရှာသေးပဲကိုကောင်းပါလေရဲ့မောင်ရဲ့နှုတ်ကျုပ်သခင်ကဘယ်မှာလဲကျုပ်သခင်အရှင်သခင်မောင်စောနိုင်လေပြောစမ်းပါ။မြ мян ပြောစမ်းပါ။ပြောရင်ပြောမပြောရင်သိပြီတော့ဟုတ်ကျိန်မောင်းလိုက်၏။ကျွန်ုပ်ကမူအကြက်ကြဟန်နဲ့မျက်လုံးပုတ်ခတ်ပုတ်ခတ်လုပ်နေစဉ်လက်နိုးတကယ်သို့ဖြစ်၍မောင်စောနိုင်၏အတန်ကိုကြားလိုက်ရလေ။ဦးလေး။အိုးဦးလေး။ရော့ရော့တနတ်တင်ကိုမြင်းမြဲဆုပ်ထမ်းတော့မလွတ်စေတဲ့မြင်းမြဲကြိုက်တာ။ကျွန်ုပ်၏လက်ထဲသို့မာကျောသောအရာဝတ္ထုတစ်ခုလည်းရောက်လာလေ၏။ကျွန်ုပ်သည်ထိုအရာကိုလက်နှစ်ဖက်လုံးဖြင့်စုပ်ကင်ထားလေ၏။နောက်တစ်ခဏ၌အပြင်းအထန်ဆွဲလျက်ရှိသည်ကိုကျွန်ုပ်သိလိုက်ရ၏။ကျွန်ုပ်လည်းခိုင်မြဲစွာကင်ထား၏။တို့ရတွင်ကျွန်ုပ်၏ကိုယ်ကတလက်မခန့်မျှရွေးပါဟန်လက္ခဏာမရှိချေ။ထိုအခါကျွန်ုပ်သည်ကောင်းကောင်းသတိရ၍မြေအောက်၌ရှိသောကြောက်ဆောင်ကိုအားကုန်အောင်ကန်ပေးလိုက်ရာနောက်တစ်ချက်အစွဲနှင့်တိုက်ဆိုင်သွားသဖြင့်ပတ်ဝန်းကျင်၌ရှိသောမိုးပွင့်များသည်ကျွန်ုပ်ဤကိုနှင့်ပုတ်တိုက်ကြံရစ်၍ကျွန်ုပ်တကူလုံးမှာအပြင်သို့ရောက်လာလေ၏တို့ရတွင်အသာတကြီးရောက်လာရခြင်းမဟုတ်ချေအဘယ်ကြောင့်ဆိုသောကျွန်ုပ်တို့ဤကိုသည်တနတ်ကိုဆွဲလျက်ရှိသောမောင်စောနိုင်ဤကိုနှင့်အပြင်ထံဝင်ဆောင်မိသည်ဖြစ်၍မောင်စောနိုင်မှာအာလွန်ကပက်လက်လန်လျက်လဲသွားပြီးလင်တူရီနှစ်ယောက်သားသည်တောင်ပူဇာအောက်သို့ဒလိမ့်ကောက်ကွေးကျသွားကြလေ၏ကံကောင်းလှသောကျွန်ုပ်တို့နှစ်ယောက်မှာဆက်လက်၍ကံကောင်းတုံးပင်ရှိနေသည်၏တောင်ပူဇာပေါ်မှလိမ့်ကျလာပြီးနောက်ကြောက်ကြီးအစွန်းတဲ့တဲ့တွင်ရက်တန့်လျက်ရှိရာအကယ်၍
တလိန်တဲမှဆက်လက်၍လိမ့်လိုက်သွားပါမူကြောက်ကြီးတဲ့သို့ဆိုက်ဆက်မြဲမြဲထိုးကျသွားချေတော်မူဖြစ်၏ထိုချင်းရာကိုတွေ့မြင်ကြရသောကျွန်ုပ်တို့မှာစက်သိမ်းမွေးခြင်းမထဘဲမနေနိုင်အောင်ဖြစ်ကြရသည်ကျွန်ုပ်၏လက်ဖျားကလေးများမှာအသက်အောင့်၍နေခဲ့ရသည့်အတွက်ကြောင့်ညိုပုတ်ပုတ်ပြန်နှန်းနှန်းရှိနေကြသည်ဟိုထဲမှာငါဘလောက်ကြာခဲ့တယ်လဲဟေးမောင်စောနိုင်အမှန်မပြောနိုင်ဘူးဦးလေးမိနစ်20လောက်ကြာမလားမသိဘူးအလိုလေးကွယ်ငါဖြင့်အနှစ်20လောက်ကြာခဲ့ရတယ်ထင်တော့တာပဲဒါထက်မင်းဘယ်နဲ့လောက်ခဲ့တယ်လဲပြောစမ်းပါအောင်ကွယ်ရေခဲတွေနည်းနည်းမာနေတဲ့နေရာမှာတရေကြီးကိုဖြန့်ခင်းပြီးအလျားမောက်ရဲ့ဦးလေးရှိတဲ့နေရာကိုမှန်းဆပြီးဥမင်လှန်ကောင်းသဘောမျိုးတူးရတာကိုဦးလေးရဲ့ရှေးဦးစွာဦးလေးလက်ချောင်းကလေးတွေကိုမြင်တော့ညုံမဲနေလို့ကျွန်တော်ကကြောက်ဆောင်လားလို့တော့အောင်းမိမိသေးတယ်။နောက်တော့မှလက်မှန်းသိလို့တနက်ကိုထိုးထည့်ပြီးအတင်းဆွဲထုတ်ယူရတာပါပဲ။ကျွန်တော်တို့နှစ်ယောက်စလုံးသူ့လိုငါလိုဗလမျိုးလောက်တာဖြင့်ဘာမှတက်နိုင်တော့မှမဟုတ်ဘူး။ဒီတိုင်းထားခဲ့ရတော့မှပဲ။ယေရှုပါပဲသူရဲ့။ဒါထက်ကျွန်တော်တို့မှလက်နက်မရှိတော့ဘူး။ကြည်စမ်းကျွန်တော်တနက်လဲကြိုးသွားပြီ။ဦးလေးတနက်လဲမိုးပွင့်နဲ့ပျောက်နေရခဲ့ပြီ။ကဲဒီတော့ရန်တောင်တွေယူနေလို့အပေါ်ပဲ။ဖြစ်ခဲ့ကြတော့ဝင်ပေါ်တာပေါ့လေ၎င်းတော့ကျွန်တို့သည်ကြောက်ကဘာတွင်လမ်းဆုံသွားသောနေရာသို့တဖန်လျှောက်လာကြရပြန်လေ၎င်းနေရာသို့လာကြစဉ်အခါကတိုက်လုံးခတ်ပမာဏရှိသောရေခဲအဆိုင်ခဲကြီးတစ်လုံးသည်ကျွန်တို့ရှေ့မှရှော့ဆင်းသွားသဖြင့်တည်တည်ကလေးလွတ်သွားကြ၏တခါကလည်းကရုတ်သင်္ဘောမျှလောက်ရှိသောကြောက်တုံးကြီးတစ်လုံးသည်ကျွန်တို့နောက်နာမှတည်ကနေထိုးကျသွားလေ၏ထိုအချင်းရများမှာရခင်တနေ့ကရှော့ဆင်းသွားသောရေခဲမြစ်ကြီး၏လှမ်းကရက်များသာလျက်ဖြစ်ပေ၏ကျွန်ုပ်တို့မှမူဘေးအန္တရာယ်တွေ့ကြုံရဖန်များသဖြင့်ဖန်တရားတည်နေပြီဖြစ်သောကြောင့်အနှဲငယ်မျှတုန်လှုပ်ခြောက်ခြားခြင်းမရှိဘဲခြေလှမ်းမပြတ်ရှောက်သွားကြလေ၏နောက်ဆုံး၌ကျွန်ုပ်တို့သည်လမ်းဆုံတွေ့ရသောကြောက်ကဘာစွန်းသို့ပြန်ရောက်ကြလေ၏၎င်းနေရာသို့ပထမအချိန်ကျွန်ုပ်တို့ရောက်စဉ်ကကြံ့ရစ်ခဲ့သောခြေရာများကိုတွေ့မြင်ကြရသေးရာကျွန်ုပ်တို့မှစိုးတူကောင်းပတ်ကြာရှည်စွာသွာလာခဲ့သောနွားချီ၏ခြေရာများကိုတွေ့ရသဖြင့်မျက်ရည်လဲခြင်းသလိုဖြစ်ကြရသည်အသားကိုစားရက်တော်လေခြေရာကိုမြင်သဖြင့်တုန်လှုပ်ရခြင်းမှာလူသက်တဝါတို့၏စမ်းကြဲသောသဘောထားမျိုးပေသည်ကျွန်တို့မှာမြည်သည့်နီးနှင့်မဆိုကြောက်အောင်သို့ရောက်အောင်ဆင်းကြရမည်ဖြစ်ရာဆင်းသက်ရန်အခြားနေရာလည်းမရှိသဖြင့်ထိုနေရာမှပင်ဆင်းသက်ကြရန်ဆုံးဖြတ်လိုက်ကြလေ၏ကျွန်တို့သည်တာမွေးဆောင်တစ်ထည်နှင့်နွားကြီး၏တရေကိုအစင်းစင်းလှီးဖြတ်၍ကျိုးနှစ်ချောင်းဖြစ်အောင်ကျစ်ကြလေ၏၎င်းနောက်တယောက်လျင်ကျိုးတစ်ချောင်းစီယူ၍ကျိုးတစ်စကိုခါတွင်ချီလျက်တစကိုတန်းလန်းထားကြ၏တောင်းမွေးအဝတ်များကိုလည်းရှေးနေတူအစင်းစင်းလှီးဖြတ်၍ဒူခြေတလုံးတို့ကိုမပုံးမပဲ့စေရန်စီးနှောင်ထားကြ၏တရေလက်အိတ်ကြီးများကိုလည်းလက်တွင်ဆွတ်ထားကြ၏၎င်းနောက်ကျွင်းကြံသမျှသောအဝတ်အစားများကိုစုပေါင်း၍ဂဲတကဲနှင့်ချီပြီးလျှင်ကျောက်သေးသို့ပြစ်ချလိုက်ကြ၏ကျွန်တို့အကြံကကျောက်အောင်သို့ရောက်နိုင်ခဲ့လျင်ရှာ၍ယူကြရန်ဖြစ်လေသည်ရင်းသို့ပြင်ဆင်ပြည့်စည်လက်သောကျွန်တို့သည်လူတို့သဘောအလျောက်စွန့်စားသွားလာခဲ့ကြဘူးသမျှခရီးများအနက်တွင်ကျောက်မက်ဖွဲအကောင်းဆုံးတစ်ခုဖြစ်သောဤခရီးကိုအစပြုကြလေ၏ရင်းသို့မစသေးမီကျွန်တို့သည်မျက်နှာချင်းဆိုင်ကတယောက်ဤလက်နှစ်ဖက်ကိုတယောက်ကလက်နှစ်ဖက်ဖြင့်ဆုပ်ကန်လျက်စကားတခွန်းမျှမပြောနိုင်ပဲမျက်နှာကိုစစ်စစ်ကြည့်၍တခဏမျှရက်တန့်ကြသေးရာကျွန်တို့တို့မှာမျက်ရည်များပင်ကျမိသေး၏အလွန်စိတ်ထားခိုင်သောမောင်စောနိုင်မှမူထိကိုက်တုန်လှုပ်ဟန်ရှိတော်လဲမျက်ရည်မထွက်ချေစင်စစ်တော်ကကျွန်ုပ်သည်ကျွန်ုပ်ကိုယ်ရည်အတွက်တုန်လှုပ်ခြင်းမဟုတ်အလွန်ယောက်ျားပိသာသောကျွန်ုပ်တူတော်မောင်ဤနောက်ဆုံးသောခီးပေတီဟုတွေးတော်မိသဖြင့်အလွန်နှမျောလှသောကြောင့်မျှသာဖြစ်ပေ၏နောက်ဆုံး၌မောင်စောနိုင်ကကဲလာပြီတော့ဦးလေးကြီးဟုတ်ပြော၍ကျွန်တို့နှစ်ယောက်သည်ကြောက်မက်ဖွဲရာနတ်ဆောက်လှသောကြောက်ကြီးကိုရင်ပောင်တန်းဆင်းလာကြလေ၏ပထမ၌ကြောက်နှခမ်းမှာခက်ပြေပြေရှိနေသည်သဖြင့်အခက်အခဲမတွေ့ရသေးချေတို့ရတွင်ခြေတစ်ချက်ချော်ခဲ့ပါမူအသားအစီမရှိကြောက်အောက်သို့ဒုတ်ဒုတ်ထိထိုးကျသွားမည်ကမလွဲသည်ခွန်အားပလကောင်း၍ကျင်လည်နေသောကျွန်တို့မှမူတစ်ချိန်တစ်ခါမျှမတော်တဆဖြစ်ကြရသည်မရှိပေလေးပုံတပုံခန့်ခီးသို့ရောက်ကြသောအခါရေခဲထဲ၌နစ်မြုပ်လျက်ရှိသောကြောက်တုံးကြီးတုံးပေါ်သို့ဆက်ရောက်ကြ၍တခဏမျှရက်တံပြေးလျင်ပတ်ဝန်းကျင်အရက်တို့ကိုလှည့်ပတ်ကြည့်ရှုကြလေ၏တို့ရတွင်
ကျွန်တော်တို့၏ရှေ့နာတွင်ကြောက်ကပားသည်မတ်မတ်ကြီးထိုးဆင်းသွားသောကြောင့်ရှေ့၌ရှိသောခရီးစဉ်ကိုမျောကြည့်တော်လဲမမြင်နိုင်ချေ။ထိုနေရာမှကြာရှည်စွာကြည့်နေခဲ့သောမူးဝေသွားမည်စိုးရိမ်ရသောကြောင့်ကျွန်တော်တို့သည်ဆက်လက်၍ကြည့်မနေတော့ဘဲရေကဲတို့များကိုမျက်နှာမူလျက်နောက်ပြန်ဆင်းကြရပြန်လေ၏။ထိုနေရာ၌ကကြောက်တုံးများသည်ဒရုံနှင့်ဒရုံအတော်ကွာလှမ်း၍၎င်းတို့အကြားတွင်ခြေကုပ်မရနိုင်သောကြောင့်တရုံမှတရုံတို့ရောက်အောင်ရှော၍ချကြရ၏အတော်ကွာလှမ်းသောနေရာများတွင်ကျွန်ုပ်တို့သည်ရောက်နေပြီးသောကြောက်တုံး၏အစွန်များအတက်များတွင်ကျိုးကိုချိတ်ထား၍၎င်းကျိုးကိုအားပြုလျက်နောက်ကြောက်တုံးသို့ဆိုက်ရောက်သောအခါမှကျိုးကိုပြန်ဆွဲယူရလေ၏ကျိုးများမပါခဲ့လျင်ကျွန်ုပ်တို့ခြေချော်၍ထိုးကျသွားကြမည်မှာကြာလှပေရောမည်ဤဤအဖျင်ကြက်တီးခဲရင်စွာရှော့ဆင်းကြ၍ရခင်ပေါ်ပြခဲ့သည့်မဆောက်သောကြောက်စွန်းတို့ရောက်ကြသောအခါကျွန်ုပ်တို့မှာပေ250ခန့်ခရီးပေါက်ခဲ့၍ရှေ့အဖို့၌ပေ150ခန့်မြတ်သာကျန်တော့သည်ဟုခန့်မှန်းမိ၏အတော်ခရီးပေါက်ခဲ့သဖြင့်ဝမ်းမြောက်ဖွယ်ရပင်သို့သောပေ150ဆိုသောအမြင့်မှလည်းချော်ကျခဲ့လျင်ဆယ်ပြန်သေးနိုင်လောက်သောအမြင့်မျိုးဖြစ်နေသေးသောကြောင့်ဘေးအန်ဒရယ်ကင်းဖို့အတော်ဝေးချေသေး၍စင်စစ်မှာတကယ့်ဘေးအန်ဒရယ်သည်ထိုနေရာကားမှအစပြုခဲ့၏၎င်းနေရာ၌ကကြောက်တုံးကြောက်ခဲများမရှိတော့သဖြင့်ကျွန်ုပ်တို့သည်ရေခဲများပေါ်၌ထိုင်၍နားနေကြရ၏ကျွန်ုပ်တို့ဤရှိ၌ကကြောက်စွန်းကြီးငေါလျက်ထွက်နေ၍ကြောက်စွန်းဤအောက်သို့မြေသို့ရှိသည်ကိုဘာမျှမမြင်ရချေဘယ်နည်းနဲ့မဆိုမြင်အောင်ကြည့်ရလိမ့်မယ်ဦးလေးရေမြင်ရအောင်ကြည့်ဖို့နီးမှာကြောက်စွန်းပေါ်မှကုန်းလျက်ငုံကြည့်ဖို့တနည်းသာရှိရာကြောက်စွန်းသို့ရောက်အောင်ဘယ်နည်းနဲ့တွားရချေမည်နီးကဲငါသွားကြည့်မယ်ဟဲ့မင်းနေရအောင်မဖြစ်ဘူးဦးလေးရေကျွန်တော်သွားမှဖြစ်မယ်ကျွန်တော်ကဦးလေးထက်ဗလာကောင်းတယ်ကျွန်တော်ကတော့ကူပြီးတော့မောင်စောနိုင်သည်၎င်း၏ကြိုးစားကိုရေခဲတုံးကြီးတရုံး၏အစွန်းတွင်ခိုင်ငဲစွာချီနှောင်လေ၏ကဲဦးလေးကကျွန်တော်ခြေကိုကင်ထားနော်အေးဟုတ်ပြီကျွန်တော်သည်ဂျန်းခွက်တစ်ခုတွင်ခြေကိုစုံကန်လျက်မောင်စောနိုင်၏ခြေတော်နှစ်ချောင်းကိုစစ်စစ်ပအောင်ဆုပ်ကင်ထားလေရမောင်စောနိုင်သည်ဝင်းရမှောက်ခါရှေ့သို့ကုန်းထိုးလျှောဆင်းသွားသဖြင့်ခါတဝက်ကြော်သည့်တိုင်အောင်ကြောက်စွန်း၏အပြင်သို့လွန်ထွက်သွားလေ၏မြည်သည့်အရာကိုသူမြင်ရသည်ဟုတွေးဖို့မလိုကျွန်ုပ်ကိုယ်တိုင်မကြမီမြင်အောင်တော့မည်ဖြစ်၏ကျွန်ုပ်ကဘာနဲ့လဲဟေဟုမေးတော့မည်ပြုတွင်သူ၏ခြေတော်နှစ်ချောင်းသည်ကျွန်ုပ်၏လက်ထဲတွင်မတားဆီးနိုင်လောက်အောင်ရုတ်ခနဲရုံးကန်လိုက်သလိုဖြစ်သွား၍လက်ထဲမှလွတ်ခနဲချောထွက်သွားလေ၏ကျွန်ုပ်မှာမောင်စောနိုင်၏အသက်ကိုမိမိအသက်တမျကာကွယ်ပါ၏နှမျောပါ၏ပိုလျင်သာပိုလိမ့်မည်တို့ရတွင်ယုတ်တည်းရှောင်းတခင်ဖြစ်ပေါ်လာသောအရေးတစ်ခုတွင်လူတို့သည်ကိုယ်အသက်ကိုရှေးဥစွာကာကွယ်တတ်သောဓမ္မတာတဘာဝရှိနေရကနှစ်ယောက်လုံးကြသွားမည်ဘေးကိုမြင်သဖြင့်လွတ်လိုက်မိလေသလောမပြောတတ်ပေထို့သောဖြစ်ခဲ့ပါလျင်လေကျွန်ုပ်တဘောကိုဤမျှလောက်တိကျပြီးဖြစ်သည့်စာဖတ်သူများကကျွန်ုပ်အားအပြစ်လွတ်ကြလိမ့်မည်ဟုမျှော်လင့်ပါသည်မောင်စောနိုင်မှာကျွန်ုပ်ဤလက်ထဲမှလွတ်ထွက်သွားပြီးနောက်၎င်းကိုခြိထားသောကြိုးသည်ရှော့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 နှင့်အပြေးအလွှားလိုက်ပါသွား၍ဆုံးသွားသောအခါ၌တန့်ကနေရဲ့၍တောင့်ကနေတင်းခံနေလေ၏ထိုခဏ၌ကျွန်ုပ်မှာနားထဲ၌လေတဝူးဝူးထွက်သည့်တိုင်အောင်ထူပူမှုန်းရှိန်လျက်တက်သွား၍မောင်စောနိုင်ဟေးမောင်စောနိုင်ဟုငဲတံပါအောင်ကုန်း၍ဟစ်အော်ခေါ်ငင်လေ၏ထိုအခါမောင်စောနိုင်သည်အစ်တစ်တစ်ရှိသောအတန်ဖြင့်လာခဲ့ဦးလေးရေလာခဲ့ဟုတ်ဟဲ့အော်လိုက်ဒီကိုကြားလိုက်ရ၏စင်စစ်တော်ကမလာနဲ့ဦးလေးရေမလာနဲ့ဟုတ်ဟဲ့အော်ခြင်းမြဖြစ်ကြောင်းကိုနောက်အခါမှသိရှိရ၏တို့ဖြစ်၍ကျွန်ုပ်သည်အနှဲငယ်မြဆိုင်းတွဖိနှွက်ခြင်းမရှိဘဲရေခဲတစ်လျှောက်ဝင်းရမှောက်လျက်ကြောက်စွန်းရှိရာသို့ထိုးဆင်းသွားလေ၏နှစ်ဆက်ကန်အချိန်တွင်အစွန်းသို့ရောက်၍သုံးဆက်ကန်အချိန်တွင်အစွန်းပေါ်မှကျော်မိလေ၏၎င်းအစွန်းမှာစင်စစ်အားဖြင့်ကြောက်စွန်းမဟုတ်ရေခဲစွန်းကြီးမျှသာဖြစ်၏အစွန်းကြီး၏အခြားဘက်၌တောက်လျှောက်လဟာပြင်ကြီးမဟုတ်ဘဲအလျားငါးဘေခန့်နှင့်ခက်ဆောင်ဆောင်ရှောဆင်းသွားသောရေခဲပြင်ကလေးရှိသေးရာ၎င်းရေခဲပြင်ကိုမူလနေရာမှမမြင်ရချေကျွန်ုပ်မှမူမြင်ရသောရေခဲစွန်းသို့ရောက်ခါမှရခင်ကမမြင်ရသောရေခဲပြင်ကိုမြင်ရ၍ဆက်လက်ရှောကြသွားရာရေခဲပြင်၏အစွန်းတွင်လက်လေးသေးခန့်မြင်သောအထက်ကလေးတစ်ခုဖြစ်ပေါ်လျက်ရှိ၏ကျွန်ုပ်မှာရေခဲဖြင့်တလျှောက်ဥကောင်းကရှေ့မှရှော့ကျသွား၍
အစွန်၌ရှိသောအထစ်ကလေးကိုလက်ဖြင့်တွန်းထားလိုက်ရာရေခဲပြင်ပေါ်တွင်ဝင်းရမှောက်လျက်ရက်တန့်နေလေ၏။ရင်းကဲ့သို့အရှိန်တတ်ထားသလိုဖြစ်သွားပြီးသည့်နောက်မှကျွန်ုပ်သည်ရေခဲတစ်ကိုအားပြုလျက်တဖြည်းဖြည်းရှေ့သို့လျှော့ချသွားပြီးလျှင်အောက်သို့ငုံကြည့်လိုက်လေ၏။ငြိမ်ရသောအချင်းရာမှကြက်သိမ်းမွှင်းညင်းထလောက်ပါပြီ။ကျွန်ုပ်ဤအောက်လေးငါးပေခန့်လောက်တွင်မောင်စောနိုင်သည်အထက်စွန်းကိုလည်းမမီငဘေးမှကြောက်ဆောင်ကိုလည်းမမီလေထဲ၌တွဲလဲကျနေသောပင့်ကူကဲ့သို့ထိုမှဤမှလေပတ်လျက်ရှိ၏။၎င်း၏အောက်၌ကနတ်လှစွာသောကြောက်ကြီးသည်ပါဇက်ဟောင်းလောင်းဖွင့်ထားသကဲ့သို့ဟာလာဟင်းလင်းကြီးရှိနေရာအောက်ခြေ၌ကမိုးပွင့်များတဖွေးဖွေးတရေးရေးမျှတွေ့မြင်ရ၏။ကျွန်ုပ်မှလက်ဖွားခန့်မြသောရေခဲတစ်ကိုအားပြု၍ဥကောင်းဆောက်ထိုးတည်နေလျက်ပြန်တက်ရန်လည်းမဖြစ်နိုင်လှုပ်ရှားရန်မျှလည်းမဝင်ရှေ့၌လည်းကျောက်ကြီးဟာလာဟင်းလင်းမျှသာရှိရာကဤအဖြစ်မျိုးထက်ဆိုးရွားသောအဖြစ်ကိုစိတ်ကူးရန်ခဲရင်လှပေလိမ့်မည်။အောက်၌လည်းချစ်လှစွာသောမောင်စောနိုင်သည်ခြာလက်ပတ်လည်လျက်ရှိနေရှာ၏။မောင်စောနိုင်၏တရေကျိုးမှာတဖြည်းဖြည်းဆန့်ထွက်၍မြင့်မြင့်ကလေးမျှသာကျန်တော့ရာဆက်ထုံးများမှလည်းတဖြည်းဖြည်းမြည်လျက်ရှိ၏။ကျိုးပြက်မည်လော။တို့ဒီမဟုတ်ဆက်ထုံးများကပြေမည်လော။တို့ဒီမဟုတ်ထိုအဖြစ်မျိုး၌ပင်မောင်စောနိုင်အသက်ကုန်၍တဖြည်းဖြည်းရိပ်ပုတ်ခါပြုတ်ကျွေကြရမည်လောဟု၍မตายရသောစိတ်ကူးမျိုးဖြစ်ပေါ်လာမိသည်ယင်းတို့စဉ်းစားမိရာတွင်အလွန်ချမ်းအေးလှသောအရက်ဒေသ၌ပင်ကျွန်ုပ်၏တကိုယ်လုံးမှချွေများပြိုက်ပြိုက်ယိုစီး၍ကြ၏မောင်စောနိုင်သည်ခြာလက်ပတ်လေယာမှကျွန်ုပ်ရှိရာသို့မော့ကြည့်၍ကျွန်ုပ်နှင့်မျက်နှာချင်းဆိုင်မိကြသောအခါ၎င်း၏မျက်နှာထားမှတနာဖွယ်ကောင်းလှပြီ၏တကားတို့ရာတွင်အသေးကောင်းလာသောလူတယောက်ဖြစ်သည့်အတိုင်းတခွန်းတပါးသားမျှငင်းညူခြင်းမရှိချေ။ကျွန်ုပ်ဤလက်များမှာညောင်းညာရာမှကြိုက်ခဲစပြုလာလေပြီ။ထိုခဏအတွင်းရှေးဟောင်းနှောင်းပြက်များသည်စိတ်ထဲ၌မမျှော်လင့်ဘဲလျက်နှင့်ပေါ်ပေါက်လာကြ၏။ငယ်စဉ်ကအဖြစ်ပြက်များမောင်စောနိုင်နှင့်ခီးသွွားစဉ်တွေ့ကြုံခဲ့ဘူးသည့်အချင်းရာများ၎င်းနောက်ရူပနန္ဒီ၏မျက်နာတို့သည်စိတ်ထဲတွင်တစ်ခုပြီးတစ်ခုဝင်လိုက်ထွက်လိုက်ဖြစ်နေကြ၏။လက်များမှမူကားကြိုက်ခဲရာမှဆက်ဆက်တုံ၍လာကြလေပြီ။ထိုခဏ၌ဝင်းကနေတစ်ချက်မြင်ရ၍ဒုက္ခနေတစ်ချက်ကြားလိုက်ရ၏။မောင်စောနိုင်သည်ကျိုးပေါ်မှတဖြည်းဖြည်းဝေဒနာခံစားရ၍တေရမြေကိုအလိုမရှိသဖြင့်ဓမြောင်ကိုခါမှနှုတ်၍တရေကျိုးကိုခုတ်ဖြတ်လိုက်လေ၏။ပထမတစ်ချက်၌တရေကျိုးမှနှုတ်ခမ်းပြက်၍ပြက်ပြီးသောတရေစားသည်အထက်သို့လိတ်တက်လျက်တက်လာသည်ကိုကျွန်ုပ်မြင်ရသည်၏။ဒုတိယတစ်ချက်ခုတ်ပြန်၏မပြတ်သေးတတိယတစ်ချက်တွင်ကကြံသောတရေသည်ရှေ့သည်ထက်ရှေ့အောင်ဆန့်ထွက်၍အချီမြင့်များလောက်အဖြစ်သို့ရောက်အောင်သေးသိမ့်ဆန့်ထွက်ပြီးမှထောက်ခနဲပြတ်သွားလေ၏ပြတ်ပြီးသောကြိုးစားသည်အထက်သို့လိတ်တက်၍ကျွန်ုပ်၏မျက်နာသို့ကြာဖို့နှင့်ရိုက်လိုက်သည့်အလားရိုက်သွားလေ၏နောက်တစ်ခဏ၌ဝုန်းကနေအတန်ကိုကြားရ၍မောင်စောနိုင်မှကြောက်ဆောင်များပေါ်တွင်သွေးရဲရဲတန်ရဲရဲနေရှာလိမ့်မည်ဟုကျွန်ုပ်စိတ်ကူးမိသည်ကျွန်ုပ်သည်လည်းမခံမရက်နိုင်တော့ချေညောင်းခြင်း၊ကြိုက်ခြင်း၊ထိတ်လန့်ခြင်း၊ပူပန်ခြင်းမောင်စောနိုင်အတွက်ဝမ်းနေခြင်းတို့သည်စိတ်ထဲတွင်ဘလုံးဆန်၍တက်နေရကကြာကြာဝေဒနာမခံစားလိုတော့ငါတူနောက်သို့လိုက်တော့မည်ဟုအန်ကျိတ်ခါဆုံးဖြတ်ပြီးလျင်လာပြီဟေ့ငါတူရေဟုတစ်ချက်အော်ကရေခဲတင်း၌စုပ်ကင်ထားသောလက်ကိုဖြေလွှတ်လိုက်လေတော့၏လေထဲသို့ထိုးကြစဉ်ကျွန်ုပ်ရှေးဥစွာခံစားရသောဝေဒနာကဒုက္ခဝေဒနာဖြစ်၏အကြောင်းမူကားရေခဲတစ်ကိုစုပ်ကင်ထားရသောလက်များသည်လွတ်လိုက်ရခြင်းအပြင်ထုံချင်းကြိုက်ခဲခြင်းမှတတ်သာရာရသွားသောကြောင့်ဖြစ်သည်တကားဝသို့ဆက်ရောက်ခြင်းကျွန်ုပ်သွားခဲ့ဘူးသမျှသောခရီးများအနက်ထိုတောင်စုံမှခုန်ချလိုက်သဖြင့်လေထဲ၌စက္ကန့်20မြောက်ကြောင်ထိုးကျသွားသောခရီးသည်ကျွန်ုပ်၏စိတ်ထဲတွင်မှတ်သားမိဆုံးသောခီးပေတီအချို့ကလေထဲ၌ထိုးကျသွားသောအခါလန့်ထိတ်သောကြောင့်ဖြစ်စေအသေးအေးသောကြောင့်ဖြစ်စေမူးမိတ်သွားတတ်ကြောင်းနှင့်ပြောတန်ကြရဘူး၏ကျွန်ုပ်မူကားအလျင်းမေ့လျော့မူးဝေခြင်းမရှိသည့်ဖြင့်ကျွန်ုပ်၏အာယုံကြောများသည့်အထူးပင်ဖြက်လက်လန်းဆန်းခြင်းရှိ၍ခံစားရသမျှသောဝေဒနာတို့ကိုထက်ထက်မြက်မြက်ဆူဆူရှရှခံစားရသည်ဟုကျွန်ုပ်မှတ်မိ၏ကြောက်ထဲ၌တဖွေးဖွေးမြင်ရသောမိုးပွင့်ကြီးသည်ကျွန်ုပ်စီသို့လျင်မြန်လှစွာသောအဟုန်ဖြင့်ပြေးတက်လာ၍
ဝုံကနေဖြစ်သွားပြီလျင်ခရီးအဆုံးသို့ရောက်လေတော့၏။နောက်တခဏ၌ကျွန်ုပ်သည်အလွန်အေးမြသောဝေဒနာကိုခံစားရကြောင်းသိရှိလာ၍အသက်ရှူရှိုက်နိုင်သဖြင့်ရင်ထဲ၌အောင့်ကျက်ကြီးရှိနေသောအဖြစ်ကိုသိရှိရပြီလျင်အောက်သို့နစ်မြုပ်လျက်ရှိသည့်အကြောင်းကိုလည်းသတိရလိုက်၏။ရင်ထဲ၌အောင့်ကျက်သောဝေဒနာကြောင့်ရင်နှချမ်းပြန်ပြန်ကွဲတော်မူခဲ့သောမှတ်ထင်နေရသည့်တွင်ကျွန်ုပ်၏ခြေထောက်များသည်မာကျောသောအရာဝတ္ထုနှင့်တိုးမိ၍တအားဆောင်ကကန်ကြောက်လိုက်သည်တွင်မှဘွားကနေပေါ်တက်၍လာလေတော့၏။ဆင်စစ်တော်ကကျွန်ုပ်မှာအလွန်တရာအေးမြသောရေရှိသည့်စမ်းကြောင်းတစ်ခုတွင်မျောပါလျက်ရှိလေ၏။ကျွန်ုပ်မှာရေကူးတန်သူတယောက်ဖြစ်သည့်အတိုင်းကမ်းပတ်သို့ရက်ကူးလာစဉ်ဇပင်နှင့်အဝတ်များမှရေဖောက်ဖွားကျလျက်ရှိသောမောင်စောနိုင်မှကန်းဆက်တွင်မောကြီးပန်းကြီးနှင့်ထိုင်လျက်ရှိသည်ကိုတွေ့မြင်ရလေ၏။မှချက်၎င်းစမ်းကြောင်းမှာအခါတိုင်း၌နှစ်ပေသုံးပေခန့်မြတာနတ်တီဖြစ်ရာယမန်နေ့ကရှောဆင်းသွားသောရေခဲမြစ်ကြီးအတွက်ကြောင့်ရေများပြည့်ရှံနေခြင်းဖြစ်လေသည်ထိုမြလောက်သောအမြင့်မှနှစ်ပေခန့်လောက်သာနတ်သောရေထဲသို့ထိုးကြပါမူကျွန်ုပ်တို့မှာအောက်တွင်ရှိသောကြောက်ဆောင်များနှင့်စောင့်မိခြင်းအပြင်အယိုးအသားတခြားစီဖြစ်သွားဖို့ရှိ၏ကျွန်ုပ်သည်မော်စောနိုင်ရှိရာဘက်သို့ကူးရက်လျက်ရှိစဉ်စမ်းကြောင်းမှာရေစည်းတန်လှသောကြောင့်ကမ်းပတ်သို့နီးသည့်ထက်အောက်သို့မျောပါခြင်းကများလျက်ရှိ၏ကုပါဦးလေးမြ мян ကုပါအောင်နာမရေတကွန်ကြီးရှိတယ်ထိုးပါသွားရင်ခတ်ကုန်တော့မယ်မြ мян ကုပါကျွန်ုပ်လည်းလှမ်းကြည့်လိုက်သောအခါအောက်ဖက်၌အတောင်20ခန့်တွင်စမ်းကြောင်းသည်ရုတ်တရက်ငုတ်ွယ်သွားသဖြင့်ရေတကွန်ဖြစ်ကြောင်းသိရှိရလေ၏ကျွန်ုပ်လည်းအစွမ်းကုန်ကူးရက်၏တို့ပါတော့လေမျော၍သာပါနေတော့၏မောင်စောနိုင်ခင်ဗျာမှလည်းကူညီရန်မဆိုထားပြီးထိုင်ရမှပင်ထနိုင်ရန်လက္ခဏာမရှိချေနေရစ်ပေတော့ဟေးငါတူရေဦးလေးတော့မတက်နိုင်တော့ဘူးထိုခဏ၌အသက်60ခန့်ရှိလူကြီးတယောက်နှင့်မိမပြိုတယောက်သည်ကျွန်ုပ်ဤအောင်နာရှိစမ်းချောင်းကဘာသို့ရုတ်တရက်ရောက်လာကြလေ၏လူကြီးသည်တောင်ဝေးကိုကန်လျက်ရှိရာမိမပြိုမှမူကျွန်ုပ်တို့ကိုယ်တိုင်ဤမျှလောက်အချင်းအကျက်ရှိနေစဉ်ပင်သတိမပြုတ်ပဲမနေနိုင်လောက်အောင်နုနယ်ပြည့်ပြည့်ချစ်ခင်ပွဲကောင်းလာသည့်ရုပ်စင်းတရံနှင့်ပြည့်စုံပေ၏ကျွန်ုပ်မှာရေတကွန်ရှိရာသို့လျင်မြန်လှသောအဟုန်ဖြင့်မျောပါလျက်ရှိရာတခုသောကြောက်ဆုံးသည်ကကျွန်ုပ်အဖို့နောက်ဆုံးသောမျောလင်းချက်အနေဖြင့်ပြူထွက်လျက်ရှိ၏မိမေပြိုသည်တခဏတာကလေးမျှရက်တန့်ကြည့်ရှုနေပြီးနောက်ထိုအချင်းရာကိုရိပ်မိသည့်လက္ခဏာနှင့်အပေါ်ယံမှဝတ်ဆင်ထားသောအဝတ်များကိုရုတ်တရက်ချွတ်ခွာ၍အဖိုးကြီး၏လက်မှတောင်ဝေးကိုဖြတ်ခနှင်းလှမ်းယူပြီးလျင်ကျောက်ဆုံးစီတို့ပြေးသွားလေ၏ကျွန်ုပ်မှာကျောက်ဆုံးနှင့်တဲ့နေပြီဖြစ်သောကြောင့်နောက်ဆုံးသောအချိန်အပိုင်းချပေသည်မိမေပြိုသည်ရေထဲသို့ခါလောက်တိုင်အောင်ခုန်ဆင်း၍လက်တစ်ဖက်ဖြင့်ကျောက်ဆုံးကိုကန်ပြီးလျင်အခြားလက်တစ်ဖက်ဖြင့်တောင်ဝေးကိုကျွန်ုပ်ထံသို့ဆန့်တန်းကလှမ်းလိုက်လေ၏ကျွန်ုပ်သည်တောင်ဝေးကိုလက်နှစ်ဖက်ဖြင့်အုပ်ဖမ်းရတွင်အချိန်တက်၍သွားတော့လေမိမေပြိုကိုဆွဲဆောင်လိုက်တဲ့ကဲ့သို့ဖြစ်သွားသည့်အတွက်ကြောင့်ဒုထောက်ရက်လဲကျသွားရှာသည်ဤတို့ရတွင်ဖြက်လက်လျင်မြန်သောအရွယ်ဖြစ်သည့်အလျောက်တောင်ဝေးကိုတောင့်တောင့်ကြီးကင်ထားရင်းမတ်တက်ရက်သောအခြေသို့ရောက်အောင်လွန့်၍ထားပြီးလျင်ကမ်းပတ်သို့ဆွဲတင်လိုက်ရာကျွန်ုပ်မှာပါဇက်ပြဲပြဲဒူးကွဲကွဲနှင့်ကမ်းပေါ်သို့ရောက်လာရလေထိုကားမောင်စောနိုင်သည်ကျွန်ုပ်တို့ရှိရာသို့အနိုင်နိုင်လျှောက်လာရာမင်းမပြိုသည်ကျွန်ုပ်ဤမျက်နှာနှင့်မောင်စောနိုင်ဤမျက်နှာကိုနှိုင်းရှင်သည့်လက္ခဏာနှင့်တလှည့်စီလှည့်ကြည့်ပြီးနောက်ကျွန်ုပ်ကဲ့သို့သောတတ္တဝါအတွက်ထိုမြလောက်တပင်တပန်းအားထုတ်ကဲစေခဲ့မိခြင်းကိုပင်ဝမ်းနည်းဟန်ရှိသည်ဟုကျွန်ုပ်မှတ်ထင်မိ၏။ကျေးဇူးကမ်းသည်ဟုဆွဆွဲလျင်လဲခံရပေတော့မည်။၎င်းနောက်မိမေပြိုသည်ယခင်ကချွတ်ထားသောမိမိ၏အပေါ်ဝက်များကိုကောက်ယူဝတ်ဆင်ပြီးလျင်ကျွန်ုပ်အားအလျင်းပင်ဂယုမဆိုင်တော့ဘဲမောပန်းဟန်လောက်သာရှိသောမောင်စောနိုင်၏အဝက်များကိုရေများညှစ်ပေးခြင်းစပင်ကိုတက်ရက်အောင်လက်ဖြင့်ပုတ်တက်ပေးခြင်း၆တွေ့သောအဝတ်များနှင့်မော်စောနိုင်၏မျက်နှာကိုပုတ်တိုက်ပေးခြင်းစသည်ဖြင့်ယူရကျင်နာစွာပြုစုပေးနေလေ၏ခြေကုံလက်ပန်းဖြစ်လျက်မလှုပ်ရှားနိုင်ပေမြေပေါ်တွင်ပက်လက်လန်လျက်ရှိသောကျွန်ုပ်ကိုမူလှဲ့၍မျှပင်ကြည့်ပေါ်မရပေအမောပန်းပြေပြောက်သောအခါလူကြီးသည်ကျွန်ုပ်အနည်းသို့ချင်းကပ်၍ဘာသာတစ်မျိုးဖြင့်ကျွန်ုပ်အားမေးမြန်းလျာကျွန်ုပ်သည်တခွန်းမျှနားမလဲချေထိုအခါကျွန်ုပ်ကတိဗတ်ယဟန်တော်များပြောသောစကားဖြင့်နှုတ်ဆက်ကြည့်ရာလူကြီးကနားလည်ဟန်မရှိဘဲဥကောင်းကိုယမ်းခါလေ၏နောက်ဆုံး၌ကျွန်ုပ်က
ရှေးကလေ့ကျင့်ထားခဲ့သည့်တင်တဂရိုက်ဘာသာစကားဖြင့်ပြောဆန်းကြည်ရာလူကြီးသည်ဝမ်းမြောက်ဝမ်းသာစကားတုံ့ပြန်ပြောဆိုလေ။လူကြီးကကျွန်ုပ်အားဆုံးလားနတ်လားဝိဇ္ဇာလားဟုမေး၏။မဟုတ်ရကြောင်းနှင့်ကျွန်ုပ်ကပြန်ပြောသောအခါလူကြီးကကျွန်ုပ်တို့လာရောက်သည့်ကိစ္စကိုမေးမြန်းလေ။ထိုအခါကျွန်ုပ်သည်ညီတို့ဖြေရမည်ဟုတွေးတောလျက်ရှိစဉ်မောင်စောနိုင်ကရုပ်စင်းတရံနှင့်ပြည်စုံတဲ့ဘီယံမကိုတွေ့ရအောင်လိုက်ရှာနေပါသည်ဟုလှုပ်ခနဲဝင်၍ပြောလိုက်လေ။ထိုခါအဖိုးကြီးကဒါဖြင့်ဒါတို့မျောနေတဲ့လူပဲဟုတယောက်တည်းစိတ်ကူးနေဟန်နဲ့ပြောလေ။ကျွန်ုပ်မှတိလို့သောစိတ်မျိုးထပ်တန်လာသည်နှင့်ခမည်းတော်ဘာတူလဲဟုမေးလိုက်ရာအဖိုးကြီးကကျွန်ုပ်မှအဝမှစောင့်ရတဲ့တကမူသူကကံတထနေစားဗတ္တကုံမာရီတဲ့ဟုတ်ပြန်ပြောလေထိုခဏ၌မောင်စောနိုင်သည်ရင်ဘတ်နှင့်ကြောက်တုံးစောင့်မိထားသောဒဏ်ချက်ကြောင့်မူးဝေလာသည်နှင့်မင်းမပြိုနှင့်ကျွန်ုပ်ကတစ်ဖက်စီတွဲ၍ကျင်းမြောင်းသောတောင်ကြားလမ်းကလေးတစ်လျှောက်တက်လာရလေ။ကိုယ်ကောင်လျက်ရှိသောတောင်ကြားလမ်းကလေး၏အစုံ၌ကျဲပြန့်သောကွက်လက်ကြီးတစ်ခုရှိရာကွက်လက်ကြီး၏အခြားတစ်ဖက်၌ကကြောက်ဆောင်ကိုဖောက်ထွင်းထားသည့်တကဝကြီးကိုတွေ့မြင်ကြရ၏။၎င်းတကဝမှာစမ်းကြောင်း၏အခြားတစ်ဖက်၌ရှိသောတောင်ကပယံတွင်ကျွန်ုပ်တို့ရခင်ကရှောက်လာခဲ့သည့်လမ်းကြီးနှင့်ရှေးခါကတဆက်သေးဖြစ်ခဲ့ဟန်လက္ခဏာရှိ၏တကဝမှထွက်လာကြပြီးနောက်တစ်ဖက်သောတောင်ကပယံတွင်လေကတိများတွေ့ရလျာ၎င်းတို့လျှောက်တက်လာကြသောအခါတွင်ကြောက်တောင်တွင်ထွင်းဖောက်လာသည့်ဂူကြီးတစ်ခုသို့ဆက်ရောက်ကြလေ၏ဂူဝါ၌ကအင်ဂျရီကြီးလာသောအစီအပားနှစ်ယောက်စောင့်ကြက်လျက်ရှိရာမင်းမပြိုကအမိန်ပေးလိုက်သောအခါတွင်ထိုသူနှစ်ယောက်တို့သည်မောင်စောနိုင်ကိုကျွန်ုပ်တို့၏လက်ဝဲမှပွေ့ယူ၍ဂူတွင်းသို့တွင်းသွားကြလေ၏ကျွန်ုပ်တို့သည်၎င်းတို့နောက်မှလိုက်သွားကြသောအခါဂူကြီးမှာအဆောင်ဆောင်အခန်းခန်းဖြင့်တခန်းတနာထွင်းလှုပ်ထား၍အိုးများတန်းလန်းနှင့်ချက်ပြုတ်လျက်ရှိသည့်မီးဘိုခံထိုင်ကုန်များခင်းထားသည့်အိတ်ခံအိယာများခင်းချင်းပြင်ဆင်ထားသည့်အိတ်ခံစသည်ဖြင့်ဖြတ်တန်းသွားကြရလေ၏အိတ်ခန်းတခန်းတို့ရောက်ကြသောအခါလူနှစ်ယောက်တို့သည်မောင်စောနိုင်ကိုဂရင်တလုံးပေါ်တွင်တင်ထား၍ကျွန်ုပ်အားလဲခုံရှိတစ်ခုပေါ်တွင်ထိုင်ရန်အဖိုးကြီးကညွန်ပြလေ၏၎င်းနောက်မင်းမပြိုသည်အပြင်သို့ဖယ်ရှားသွား၍အဖိုးကြီးကကျွန်ုပ်တို့အဖို့အဝတ်အစားများယူခဲ့ရန်အမိန်ပေးလိုက်သဖြင့်သုံးမွေးဖြင့်ချုပ်လုပ်သည့်အင်ဂျီရှည်ကြီးများကိုလဲလှယ်ဝတ်ဆင်ရသည်တွင်မှနေသာထိုင်သာရှိလေတော့၏မောင်စောနိုင်မှမူတတိမယဖြစ်နေသည်သဖြင့်အစေအပားများကအဝတ်အစားလဲလှယ်ပေးကြရ၏၎င်းနောက်အဖိုးကြီးသည်စွပြုတ်တပကံကိုယူခဲ့စေ၍ပလင်းငယ်တစ်လုံးမှဆေးရည်အနှဲငယ်လောင်းထည့်ပြီးလျင်ကျွန်ုပ်အားပေးရာကျွန်ုပ်သည်တပလင်းလုံးကုံအောင်တောက်ပြီးနောက်တကိုယ်လုံးထောင်းကနေနွေးလာ၍အိပ်ပျော်သွားလေတော့၏အိယာမှနိုးလာသောအခါကျွန်ုပ်တို့မှာအမျိုးမျိုးသောကာယိကဒုက္ခတို့ကြောင့်အဖျားကြီးဖျားလျက်တရိယာတစ်ချက်မရတစ်ချက်နှင့်နေရက်များစွာကုံလွန်ခဲ့ရာထိုချိန်ကာလအတွင်းမှအဖြစ်ပြက်များမှာအိမ်မက်လေလောတကယ်ကြုံတွေ့ရခြင်းများလေလောဟုခွဲခြား၍မပြောနိုင်လောက်အောင်ဦးကောင်းတဲ့၌ရောနှောရှုပ်ထွေးလျက်ရှိလေတော့၏တနေ့တစ်၌ကျွန်ုပ်သည်အိယာမှနိုးလာ၍အခန်း၏အခြေအနေကိုကြည့်လိုက်သောအခါဗဒ္ဒကုံမာရီခေါ်မိမပြိုသည်ခရီးသွားရာမှပြန်လာသည့်အဝတ်အစားမျိုးကိုဝတ်ဆင်လျက်မောင်စောနိုင်၏ဂရင်နဘေးတွင်ရှိသောထိုင်ကုံပေါ်တွင်ထိုင်နေသည်ကိုတွေ့မြင်ရလေ၏ထိုမင်းမပြိုကမောင်စောနိုင်အားကြည်နေပုံမျက်နှာမှာတာမညချစ်ကြိုက်သူတို့ကြည်ချင်းမျိုးလည်းမဟုတ်ကာမရာဂဟုဆိုအပ်သောတဏ္ဍစိတ်မျိုးလည်းမဟုတ်တကိုယ်လုံး၌တည်ရှိသောအာယုံကြောများသည့်ထိုအခိုက်တန့်တွင်မျက်လုံးနှလုံးထဲ၌သာလျင်စုဝေးပေါင်းစည်းကတည်နေပြီတကယ်သို့အလုံးအမင်းစိတ်အားထက်သန်ခြင်းရှိနေသည့်အဖြစ်ကိုထင်ရှားစွာတွေ့မြင်ရပေ၏ထိုအချင်းရာကိုတွေ့မြင်ရသောကျွန်ုပ်မှာမိခဲ့သို့ဖြစ်ပျက်အုံးမည်ကိုမျောလင်းသည့်လက္ခဏာနှင့်အပဲတထိတ်ထိတ်ရှိနေရကမိမပြိုကကျွန်ုပ်ဘက်တစ်ချက်မျှဖြက်ခနဲလှည့်ကြည့်လိုက်သောအခါတွင်ကျွန်ုပ်ကမျက်စိမှိတ်ထားလိုက်လေ၎င်းနောက်ဗဒ္ဒကုံမာရီသည်မောင်စောနိုင်အားစူးစိုက်ခါကြည့်နေပြန်ရာရံဖန်ရံခါမိမိ၏ဦးခေါင်းကိုလက်ဝါးဖြင့်ဖြေးညှင်းစွာရိုက်လျက်ဘယ်တော့ကဘယ်မှာပါလိမ့်ကယူခတ်လိုက်ပါပြီတော့ဘယ်တော့ကဘယ်မှာပါလိမ့်ကယူဟုတတတရေရွတ်မြည်တမ်းလျက်ရှိလေ။ထို့အတော်တွင်၌ကျွန်ုပ်၏စိတ်ထဲတွင်လည်း
ဤမိမသည်မြည်သို့ဖြစ်လေသနည်းကျွန်ုပ်တို့လိုက်လံရှာဖွေနေခဲ့သောရူပနန္ဒီသည်၎င်းမိမပင်ဖြစ်လေသလောအကယ်၍ရူပနန္ဒီမဟုတ်သေးခဲ့လျင်ရူပနန္ဒီနှင့်အဘယ်ကဲ့သို့ဆက်သွယ်ခြင်းရှိလေသနည်းဟူသောပု္ပ္ပာများကိုအချင်းချင်းအဖန်ဖန်မေးမြန်းလျက်ရှိလေတော်၏၎င်း၏အမူအရာကိုတွေ့မြင်ရခြင်းအပြင်ရူပနန္ဒီပင်ဖြစ်ရမည်ဟုတွေးထင်ဖွယ်ရာရှိတော်လေရူပနန္ဒီကိုမြင်ခဲ့လျင်စိတ်ထဲ၌တနည်းနည်းဖြင့်ထိခိုက်ရမည်ဟုယုံကြည်ထားခဲ့သောကျွန်ုပ်တို့မှာထိုကဲ့သို့ထိခိုက်ခြင်းမျိုးမခံစားရသည့်အတွက်ကြောင့်မဟုတ်နိုင်သည်ဟု၍လည်းစဉ်းစားမိ၏ဗဒ္ဒကုမာရီသည်ခုံမော်တွင်ထိုင်လျက်ရှိရာမှဂရင်နဘေးသို့ဆင်း၍ဒူးထောက်လိုက်၏မောင်စောနိုင်မှမူအသက်မှန်မှန်ရှူရှိုက်ကအိပ်ပျော်လျက်ရှိ၏မိမပြူ၏နှုတ်မှမူကျင်နာရွရစွာသောလေသံမျိုးဖြင့်တွတ်တွတ်ရေရွတ်လျက်မျက်လုံးများမူကားထက်တန်နဲ့နင်းလှစွာသောကြည်ချင်းမျိုးဖြင့်မော်စောနိုင်၏မျက်နှာကိုစိမ့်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 စူးစိုက်ကြည့်ရှုလျက်ရှိ၎င်း၏နှုတ်မှရေရွတ်သောစကားမှအလွန်တရာတီးတိုးညင်သာစွာရှိရမှတဖြည်းဖြည်းကျဲထွက်လာသည်နှင့်တခွန်းတလေမျှကျွန်ုပ်ကြားလိုက်ရ၏အိမ်မထဲကမောင်ကြီးရဲ့ဘေတိုင်းဌာနီကရောက်လာလေသလဲကွယ်ရူပကလျာဏီကဘာကြောင့်အကျိုးခိုင်းရလေသလဲကွယ်ဘေဘဝဘေကဘာကလာခဲ့တဲ့ရေဆက်လေလဲကွယ်ယခုမှမြင်ရပါလျက်နဲ့အဘေကြောင့်တိဟောင်းကျွမ်းဟောင်းလို့မှတ်ရလေသလဲကွယ်မောင်ကြီးသိလျင်ပြောပါတော့လားကွယ်နှမရဲ့ဖူးစာမောင်ကြီးရဲ့နှစ်ဖူးမှရေးထားလေသလားမောင်ကြီးရဲ့ဟမ်သိကြလိုက်ပါပြီတနော်တေလီဟမ်ဟုတ်ပြောရမှာမချုပ်တီးနိုင်ဟန်နဲ့ရုပ်ခနဲ့ငုံတဲ၍မောင်စောနိုင်၏ပားပြင်နှစ်ဖက်ကိုတစ်ချက်စီနမ်းရှုပ်လိုက်လေ၏နောက်တခဏ၌မိမပြိုသည်မိမိ၏အပြုမှုအတွက်ရွန့်ရှက်သည့်အမူအရာနှင့်ငုံရမှရုတ်တရက်ထား၍မြည်သူမြင်လေပြည်သည်ဟုထိုမှဤမှကြည့်ရှုလျာ၎င်းမျက်နှာမှာနီမြန်လျက်ရှိ၏ကျွန်ုပ်မှမူမြင်လိုလှသောစိတ်ဇောကြောင့်မသိမမြင်ဟန်ဆောင်ရန်တတိမရတော့ဘဲကြောင်တောင်ချင်းငေးလျက်ကြည့်မိနေရာမိမပြိုကကျွန်ုပ်ရှိရာသို့လှမ်းကြည့်လိုက်သောအခါတွင်မျက်လုံးချင်းထက်ခနဲရင်ဆိုင်လျက်ရှိ၏။ထိုခိုက်၌မိမပြို၏မျက်နှာထားမှရွတ်ရှက်သောအဖြစ်မှအလွန်အမင်းအပြင်းထန်စိတ်ဆိုးခြင်းအဖြစ်သို့ရုတ်ချီးပင်ပြောင်းလဲသွားရကကျွန်ုပ်မှတိတ်နှိတ်စိတ်လေပြီဟုအောင်းမိလိုက်မိ၏။နောက်တခဏ၌မိမပြိုသည်ခါ၌ဆောင်ထားသောဓမြောင်ကိုလက်လှမ်းလျက်တိတ်ဆော့ကားတယ်ဟဲ့ဟုတ်တွားကြမှလေးထွက်သောအတံမျိုးနှင့်တရှူးရှူးမြည်အောင်ပြော၍ဓမြောင်ကိုမြောက်ခါကျွန်ုပ်ရှိရာသို့လာလေ၏အတွေ့အကြုံများခဲ့လှပြီဖြစ်သောကျွန်ုပ်မှာထိုတို့သောအခြေအနေမျိုး၌သတိလစ်ဟင်းခြင်းမရှိချေတို့ဖြစ်၍ခရောင်ခြောက်ခြားဖြစ်နေသောအမူအရာမျိုးနှင့်အိယာမှလူးလှိမ့်ကထားပြီးလျင်ရင်ငလုံးတို့တရားကြီးရဲ့ပြာတို့ရင်ထဲကမီးဟုံဟုံတောက်နေပြီထင်မှရဲ့ပြာတို့တစိတ်ကလေးပြာရေကလေးတစ်ပေါက်လောက်ပြီးတော်မူကြပါဗျာတို့အိုးတကမှုကြီးရဲ့ကျွန်တော်ကိုတနာလျင်ရေကလေးတစ်ခွက်ပေးပါဗာကြီးရဲ့မြန်မြန်ပေးပါဗျဟုတ်တွန့်လင်ကခေါ်တောင်းပြေးမှမောဟိုက်သည့်ဟန်ဖြင့်အိယာပေါ်သို့ပြစ်လဲချလိုက်လေ၏ထိုအခါမိမသည်မရေရသောအမူအရာမျိုးနှင့်မတ်တက်ရက်ကကြည့်နေပြီနော်ဓမြောင်ကိုပြန်သိမ့်လိုက်၍စပွဲပေါ်ရှိနှုတ်တစ်ခွက်ကိုလှမ်းယူကကျွန်ုပ်ကရင်သို့လောင်းထည့်လေ၏ထိုအတော်တွင်၌မိမပြိုသည်ကျွန်ုပ်၏အုံနောက်ကိုဖောက်ထွက်တော်မြည်ခဲ့သို့ဆူးရှသောမျက်လုံးများဖြင့်ကျွန်ုပ်ကိုအကဲခတ်လျက်ရှိ၏လက်တွေတုံတို့ဘာဖြစ်သလဲကြောက်เสียအိမ်မက်တွေမက်ရလိုပါဘာအိမ်မက်လဲကြောက်သေးခုံချတော့ငါအဖြစ်ပြက်တွေတခါပြန်ပြီးအိမ်မက်နေလိုပါထီးပြင်ကောဘာများအိမ်မက်သေးသလဲမီးကြောက်မီးလျံတွေတောင်ကြီးတွေကြောက်ကဘာကြီးတွေမျိုးကြီးပဲ။အိုးဖယားဖယားဖယားပူလာကြီးရဲ့နော်ဒုက္ခဒုက္ခဒုက္ခဟုတ်လိန်တွန့်ကညင်းညူပြီးနော်အိတ်ချင်ရောက်ဆောင်နေလိုက်လေ။ဘဒ္ဒကုံမာရီသည်ကျွန်ုပ်ကရင်အနီးမှရက်လျက်ကြည့်ရင်ညင်ဟန်တူမထင်ပါဘူး။တော်ပါသေးရဲ့လူပုံကအယုတ်ဆိုးပေမဲ့ဉာဏ်ပညာတော့ရှိဟန်တူလို့တင်ချိုင်ခွေးရစီအလိုက်ရမှာနှမျောစရာဖြစ်နေအောင်တော့မယ်။ဟုတ်တီတိုပြောနေတဲ့ကိုကြားရသဖြင့်စိတ်သက်သာရာရမိလေ၏။ထိုခဏ၌အခန်းဝစီမှခြေတံကြားရပြီးနော်။
တကမူးဆိုသောအဖိုးကြီးသည်အခန်းတွင်းသို့ဝင်လာလေ၏လူနာရီဘန်းနဲ့ရှိတယ်လေငါမီးရဲ့နှစ်ယောက်စလုံးအိပ်ပျော်နေတယ်ဖဖို့ရဲ့တော်ပါသေးရဲ့ဖဖို့နားမှာဓမြောင်ချွတ်တန်နဲ့တင်ချိုင်ခွေးတွေဥတန်ကြားရတယ်လို့ထင်မိလို့ဘာများလဲလို့စိုးရိမ်နေတယ်ကျွန်တော်မှစက်သိမ်းထားမိသေး၏သူတို့နှစ်ယောက်ကိုအတူတူထားလို့မတော်ဘူးဖဖို့တခင်ကလေးဖို့နေရာကျင်းနေမယ်ဖဖို့လူကိုအခန်းပြောင်းပေးထားရမယ်ဘယ်အခန်းလဲငါမကြီးရဲ့ကျမ်းမာလောင်ကုပေးရမယ့်အခန်းမှာထားလိုက်ဘာကြောင့်မေးရလဲဖဖို့သင်္ချိုင်းခွေးတွေဥတန်ကြားလို့မေးရပါတယ်ရှိပါစေဦးလူကြီးကအချင်းတန်ပေမဲ့ညံရှိပုံရတယ်တောင်ပေါ်ကအမင်းကလည်းရှိသေးတယ်ကိုလှုပ်ချင်တယ်လို့လှုပ်လို့မကောင်းသေးဘူးဖဖို့ရဲ့ကျွန်တော်မှဒုတိယအချိန်စက်သိမ်းထားမိပြန်သေး၏ငါမကြီးကြည်စီမံတော့လေအမျောအမြင်ရှိသားကပဲ၎င်းနောက်အဖိုးကြီးသည်အခန်းဝသို့သွားကခရယာကလေးတစ်ခုကိုမှုန့်လိုက်ရာအစေခံ၃ယောက်ဝင်လာ၍ကျွန်ုပ်ကိုမှွေရပါချီယူပြီးလျင်အခန်းတစ်ခန်းသို့ရွှေ့ပြောင်းကြလေ၏ဂရင်တလုံးပေါ်သို့တင်ထားကြပြီးနောက်အဖိုးကြီးနှင့်အစေခံများသည်အခန်းအပြင်သို့ထွက်သွားကြ၍တကားကိုအပြင်မှတော့ခတ်ထားခဲ့ကြရာကျွန်ုပ်မှအကယ်ပင်အိပ်ပျော်ခြင်းသို့ရောက်လေ၏